ရီတိုင်းပသိမ်မြို့မှာဩဂတ်လ12ရက်နေ့ကဒီအိမ်နဲ့ဈေးဆိုင်တွေကိုအမျိုးသားတူကဓာတ်ကင်ကဝေလိုက်လံတောင်းခံတဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့တယ်လို့သိရပါဗျ။သူကြည့်ရတာပုံမှန်တော့မဟုတ်ဘူး။စုံစမ်းကြည့်တော့အဲ့နေ့တနေ့လုံးအမှတ်3ရက်ကွက်ကအိမ်တွင်ဆိုင်တွေကနေ100ကျက်ကနေ9000တိခမားတိုက်ပြီးလိုက်တောင်းနေတာလို့သိရတယ်။ပသိမ်မြို့မှာလည်းဓာတ်ကင်ပြီးအဲ့လိုလုံနေလဲဖမ်းမဲ့သူမရှိဘူး။တီသူရေကြောက်အောင်တက်တက်လွှတ်ထားပေးသလားထင်ရတယ်လို့ပသိမ်မြို့ကန်တူက ERI Times ကိုပြောပါတယ်။အဆိုပါမြို့သားဟာအသက်50ခန့်ရှိပြီးဒေသခံတချို့ကရဲတပ်ဖွဲ့ကိုတိုင်ကြားရမှာစိတ်မနှံ့သူဖြစ်တဲ့အတွက်စခန်းနှပြန်လို့ပေးထားသူဖြစ်တယ်လို့ပြောဆိုပြီးလာရောက်ဖမ်းဆီးခြင်းမရှိဘူးလို့သိရပါတယ်။တရားကြီးတန်းမှရှိတဲ့ရုံတေးအုပ်တွင်းကဝန်ထမ်းအမျိုးသမီးတဦးကိုလည်းဓာတ်ဖြင့်ထောက်ကမွေးဝင်တောင်းခဲ့ပြီးအဆိုပါဓာတ်ကင်နေသူရဲ့တားဖြစ်သူကတောင်းမန်ကပြန်လည်ခေါ်ဆောင်သွားတဲ့ဖြစ်စဉ်ကိုလူမှုကွန်ရက် Facebook မှာတင်ထားပြီးအခြားမှွေတောက်ခံရသူတွေကဝင်ရောက်မှတ်ချက်ပြုထားတာကိုလည်းတွေ့ရှိရပါတယ်။